exam မှာလေးစားဟာသမီးဖြူခန်းစားနေတဲ့လူနာတယောက်မှာကျမတို့ဘယ်နှကြိမ်ပြလို့လဲပေါ့။တစ်ကြိမ်နဲ့အကုန်ပြောက်သွားလား။ဒီနေ့တော့ exam မှာလေးစားရဲ့နောက်ဆုံး part ဖြစ်တဲ့ part 4အကြောင်းလေးကိုစလိုက်ရအောင်။တော့ part 4ရဲ့အဓိကကတော့အားလုံးသိကျင်နေကြတဲ့အဖြေကိုကျမဖြေမှာဖြစ်ပါတယ်။အဲ့တော့ exam မှာလေးစားဟာဒီပင်သမီးဖြူကုသမှုအတွက်တစ်ခုတည်းတော့ဖြေလား။တခုတည်းတော့အဖြေတော့မဟုတ်ပါဘူး။ exam မှာလေးစားဟာဖြိုတင်းသမီးဖြူကုသမှုအတွက် one of the option ပါ။တော့အယောင်ဆဲလေးတွေကောင်းကောင်းပြင်ရဖို့အတွက်ကိုညီပေးနိုင်တဲ့နည်းလမ်းတွေအတစ်ခုပါဒါပေမဲ့ exam လေးစားရေးရှာဖွေတွေ့ရှိမှုဟာကျမတို့ဒါ recently ပေါ့9နှစ်6နှစ်လောက်ပဲရှိသေးတာဖြစ်တဲ့အတွက်ဖြိုတင်းသမီးဖြူအတွက်အကောင်းဆုံးမြန်မြန်ဆန်ဆန်နဲ့အယောင်ဆဲတွေပြင်ရဖို့ posting လုပ်နိုင်တဲ့ procedure တစ်ခုဖြစ်ရတည်ပါတယ်ဒါပေမဲ့လေးစားတစ်ခုလည်းနဲ့တော့ဖြိုတင်းသမီးဖြူကိုပျောက်ကင်းသွားအောင်ကုသလို့မရပါဘူးဒီတော့ exam လေးစားအကြောင်းကိုဒီ part 4မှာစကြည့်နေရဆိုရင်ကျမရှင်းပြခဲ့တဲ့ part 1 2 3အပိုင်း1 2 3လေးကိုပြန်ကြည့်ဖို့လည်းကျမဒီကနေနှိုးဆော်လိုက်ပါတယ်ပြီးတော့ exam လေးစားဟာသမီးဖြူခန်းစားနေတဲ့လူနာတယောက်မှာကျမတို့ဘယ်နှကြိမ်ပြလို့လဲပေါ့တစ်ကြိမ်နဲ့အကုန်ပြောက်သွားလားတစ်ကြိမ်နဲ့ဖြူတင်းသမီးဖြူမှာ exam လေးစားအယောင်တွေအကုန်လုံးပြန်ရအောင်လှုပ်ဆောင်ပေးနိုင်ပါဘူးအဲ့တော့ကျမတို့အကြိမ်အားဖြင့်ဘယ်လောက်လိုမလဲဆိုရင်ကျမအကြမ်းပြင်းနဲ့ပြောပြလို့ရပါတယ်လူတအုပ်နဲ့တအုပ်သူ့ရဲ့အရေးပြားအလိုက်လှုပ်ဆောင်နိုင်တဲ့ melanocyte တွေပြန်လည်ရောက်ရှိလာဖို့ဟာမတူညီနိုင်တဲ့အတွက်ကျမတို့ဟာအဖြူကွက်တစ်ကွက်ကိုအကြိမ်20ကနေ30အထိ exam လေးစားကို try ကြည့်လို့ရပါတယ်20ကနေ30အထိပြည့်တဲ့ကောင်မှ melanocyte တွေပြန်ပေါ်မလာတော့ဘူးဆိုရင်တော့ကျမတို့ဟာအယောင်ဆဲတွေမရှိနိုင်တော့ဘူးလားဘလို့မှ melanin production ဟာမလာနိုင်တော့ဘူးလို့ယူဆရင်တော့ surgery လို့ခေါ်တဲ့ခွဲစိတ်နည်းနဲ့အတူတူရောင်ခြည်ဆဲတွေကိုအစားထိုးဖို့တခြားသော option တွေကိုကျမတို့စဉ်းစားပြီးမှဖြစ်ပါတယ်ဒီတော့အကြိမ်20ကနေ30ဆိုတာကဒါတကွဲရဲ့ပေါ့နော်ဖြစ်နိုင်တဲ့ဒီအရေးပြား white patch တစ်ခုရဲ့အကြမ်းမြင့်ကျမဆိုလိုတာပါတချို့သောသူတွေမှာဆိုရင်လည်းသူ့ရဲ့ခန္ဓာကိုယ်အလိုက်ပေါ့5ကြိမ်6ကြိမ်လောက်ပြစ်ပြီးတဲ့အချိန်မှာပဲအယောင်အကုန်အပြည့်ပြန်ရသွားတာလည်းဖြစ်နိုင်ပါတယ်ဒီတော့ exam လေးစားဟာသမီးဖြူကုသမှုမှာအယောင်ဆဲပြန်ရဖို့ရဲ့ 95% ဆိုကိုမြင်နိုင်တယ်လို့ကျမတို့ research အရာသိထားပါတယ်ကျမရဲ့ကုသမှုမှာတောက်ဆေးလိန်ဆေးလီစာကိုဒါ 3 techniques ကို combination method အနေနဲ့လိုအပ်ရင်လိုအပ်တဲ့လျောက်ကျမညွှန်ကြားပြီးတော့ကုသနေရဖြစ်ပါတယ်အယောင်ဆဲတွေကိုဒီ method တွေနဲ့မရနိုင်ဘူးဆိုရင်လည်းကျမတို့က surgery လို့ခေါ်တဲ့ခွဲစိတ်နည်းတွေနဲ့ကုသလို့ရနိုင်မလားဆိုတာကိုကျမတို့ဆက်ပြီးတော့ဆွေးနွေးပါတယ်ဒီတော့ဒီ exam လေးစားရဲ့ဒါအပိုင်းလေးပိုင်းပါတဲ့ဗီဒီယိုလေးကိုကြည့်ခြင်းအပြင်လေးစားဟာကျမတို့ဖြူတင်းသမီးဖြူအတွက်အဖြေတစ်ခုလားဒါမှမဟုတ်လေးစားတစ်မျိုးနဲ့ပြောင်းနိုင်လားဆိုတဲ့အဖြေတွေအားလုံးရှင်းပါမယ်လို့မျှော်လင့်ပါတယ်ရှင်အဲ့တော့အားလုံးပဲစိတ်ချမ်းသာကိုယ်ကျန်းမာရှိကြပြီးတော့လုံလုံဆန္ဒတွေပြေဝစေဖို့လည်းကျမအမြဲတမ်းတောင်းဆုပြုနေပါတယ်ကျမဒေါက်တာဆောင်ပါ